မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာဝေဒာညချမ်းမဥစည်းဌာနမှာ2023ခုနှစ်နိုဝင်ဘာလ1ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးမူချိန်များမှာနေပြည်တော်မှာ33ဒီဂရီဆက်ဆီယံ67ဒီဂရီဖာရန်ဟိုင်းရန်ကုန်မြို့မှာ34ဒီဂရီဆက်ဆီယံ63ဒီဂရီဖာရန်ဟိုင်းနဲ့မန္တလေးမြို့မှာ35ဒီဂရီဆက်ဆီယံ95ဒီဂရီဖာရန်ဟိုင်းတို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုတူမှာဖန်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတိမ်တင်းတင်းမှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်နေငယ်ဖြစ်တော်နေပြီးကြံနေသားတွေမှာတိမ်တင်းတင်းမှာတိမ်ထူထပ်နေရကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်ချင်းဒီမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတိမ်တင်းတင်းမှာတိမ်ထူထပ်နေပါတယ်မြမပင်လယ်ပြင်မှာလိုင်းနှင်းငယ်မှာတင်းတင်းရှိပါမယ်လိုင်းမြမမြမကန်ဦးလန်းတရှောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာ3ပေမှာ6ပေခန့်ရှိနိုင်ပါတယ်မနက်ဖြန်မွန်တဲချိန်ဒီခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကမ်းနယ်ဒေသကြီးထပ်ပိုင်းတို့မှာတိမ်တင်းတင်းဖြစ်တော်မူစကမ်းနယ်ဒေသကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားရှမ်းပြည်နယ်ရှိပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရီတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနေရှမ်းပြည်နယ်တောင်ပိုင်းမှာနေရာစိတ်စိတ်မိုးထစ်ချုံရွာပါမယ်နေပြည်တော်နဲ့ညတော်အတွက်မနှက်ဖြတ်မောတဲချိန်ဒီမိုးလေဝသအချိန်ဒီခန့်မှန်းချက်မှာနေရောင်ကွက်ကြားမိုးထစ်ချုံရွာပါမယ်အနှိမ့်ဆုံးမှုချိန်မှာ24ဒီဂရီဆက်ဆီယံ85ဒီဂရီဖာရန်ဟိုင်းရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညတော်အတွက်မနှက်ဖြတ်မောတဲချိန်ဒီမိုးလေဝသအချိန်ဒီခန့်မှန်းချက်မှာလည်းနေရောင်ကွက်ကြားမိုးထစ်ချုံရွာပါမယ်အနှိမ့်ဆုံးမှုချိန်မှာ24ဒီဂရီဆက်ဆီယံ85ဒီဂရီဖာရန်ဟိုင်းရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မြို့ပြမောတဲ့အချိန်ဒီမိုးလေဝသအချိန်ဒီခန့်မှန်းချက်မှာလည်းနေရောင်ကွက်ကြားမိုးထစ်ချုံရွာပါမယ်အနှိမ့်ဆုံးမှုချိန်မှာ24ဒီဂရီဆက်ဆီယံ85ဒီဂရီဖာရန်ဟိုင်းရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ချင်းပြည်နယ်စကိုင်းနယ်ဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာညအပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေရှင်